ကျွန်တော်တို့ကတော့ဒီကောင်းကောင်းအပြည့်ရေတော်ပုံစင်ရုပ်ခန်းနာမှတ်တရားချောက်ရင်နံမြေသပိတ်ကောင်းဆောင်တခင်ထိုးလာသည့်ဒေသူကတော့ဖွင့်ထားနိုင်ခဲ့ပါပြီ။ဒါပေမဲ့ရင်နံမြေလုံသားအများစုနေထိုင်ရာအိမ်နံရများကတော့ဖြင့်အိုမင်းဆွေးမြေကပျက်စီးမှုအခြေအနေနဲ့ကြုံတွေ့နေရပါတယ်။ဒီအိမ်နံရများကိုအစဉ်အဆက်နေထိုင်ခဲ့ကြရတဲ့ရင်နံလုံသားမိသားစုများရဲ့ဘဝနေထားကတော့နှိမ့်ကျနေရသေးပါ။ သူတို့လာပြီးတော့ခလန့်ခလန့်တော့စင်ရင်တော့ကောက်ကောက်သွားတာပဲ။ဟိုကျွန်တော်တို့ကတော့တိတိုင်းပဲကိုဟိုကစီကန်လိုက်ရတယ်တိတိုင်းပဲနေကြတာပေါ့နော်။ကိုလောလောဆယ်တော့ဖြစ်တဲ့ဥစ္စာကိုယူကိုယ်ကိုတက်ဖာအဲ့လိုပဲဟိုကဒီကျွန်တော်တို့ကကိုကြီးကိုယ်နဲ့ပဲဖြစ်ရှင်းနေကြတာပေါ့နော်။များသောအားဖြင့်တော့ဒီကနေတဲ့လူတွေကငကိုလုံးကပေါ့လေ။ကျွန်တော်တို့လိုပဲမိဘလက်ထက်ကနေစင်သက်လာပြီးနေန
ကကုန်းလေကကတင်ကြီးတရ960လောက်ရှိရပါတော့အခုဆိုရင်ကျွန်တော်တို့ကတရားတော်မပြီးကျင်တော့သူတို့ကပင်စားဝင်နှန်းတွေပါမိဘလက်ကုပ်လည်းရင်းနှန်းလောက်သားဖြစ်ဝင်ရောက်လုကင်လာကြတာလို့ဆိုပါတယ်ရရှိလာတဲ့လာသာငွေနဲ့မိသားစုစားတော်နေထိုင်မှုကိုပြေလေအောင်ဖြည့်စင်ကြရဖို့ကိုအခုလို့ပြောပြပါတယ် ကိုယ်ရင်းတို့ကြီးတဲ့ခါကျတော့ကျွန်တော်တို့ပထမရအောင်လာတာအနေနဲ့လေးအခုရတာတော့များများရတယ်ရပြီမဲ့အစမတန်ကုန်တာပေါ့ကျွန်တော်တို့အခုပစ္စည်းတွေကဆိုရင်ဟိုဘက်ရတယ်လေ1000တရာပဲရတယ်ပစ္စည်းတော့တော့1000တရာပဲရအခုကျတော့တိုးပေးလိုက်တဲ့ခါကျတော့3000ဝဲတော့ရတယ်ဟဲ့ပါပဲ3000ဝဲတော့ရတော့လေဒီဥစ္စာအိမ်ကမိသားစုကလေးကဆယ်ယောက်လောက်ရှိတော့မရဘူးစံတဲ့အိဖို့ပဲရတာပေါ့ဟဲ့ပါပဲ ဆရာတော့ကျွန်တော်တို့ကတော့ကိုယ့်ဟာနဲ့ကိုယ်လောက်ကင်စားတောင်းနေတော့လောက်တယ်လို့တော့မရှိဘူးပေါ့ဒီစီဝန်သားဟိုငွေလေးနဲ့ပေါ့ပစင်းလာတာလေးနဲ့မနေနေရတော့တိတ်ပြီးတော့အဆင်ပြေသမီးဈေးအောင်ယူတာလေးအဲ့တော့မိတို့ပြည့်စုံလာဆိုတော့တော့တောင်းရ300ချတခါလုံးမှလာတာ200ချတခါလုံးမှအဲ့တော့ဒီမှာကြည့်ပိုက်ကျိုးနေတာလေကျွန်တော်တို့ဒီဘက်ကဒီရင်တော့ဆိုအမြင်လာတယ်ဒီတော့အိမ်သာအတွက်ဘုရောတိတ်မရ
ไอ้วันนั้นเจ้าเจ้าเช่นเนี่ยเช่าเราแล้วบ่ไม่พิสูจน์เนี่ยเช่นนี้มั้งมาเนี่ยเทียนยาเลยเองเทียนยาก็อยู่ยิ่งพิสูจน์มุ่งเนี่ยพี่บ่แต่เนี่ยเนี่ยเสียมียาวเนี่ยเทียนยังเจ้าเสียงยาก็เทียนยาเลยขามาโรดีฮะเทียนยาเราจะรู้ว่าโอ้ที่เทียนยามาสิเดี๋ยวมาต้องนี่ละบ่เนาะจะโน้ยจะไปกับกูโซกูโซอีสัวสมิงสัวเดี๋ยวสะดวกโอ้ไปกับเจ้ามาเยอะกูมีสูบ่ตัวตัวนี่ละจะโน้ยแล้วดูกูได้เนี่ยลาบีโรโอ้
ဆိုတော့ဒီအပြင်မှုဘောလေစာရေးပါဆိုကျွန်တော်ရေးပေးလိုက်တယ်စိတ်ပြိုးစည်းနေနေဖြစ်တဲ့ပဲပြောင်းနှံဝါနဲ့ထန်းလျက်စားတဲ့ကွန်ပျူတာရောင်းဝယ်လောက်ကန်ကြပြီမဲ့တကယ်တော့မကွေးနိုင်လေလားချောင်းမြွာရင်းနှံဝင်နှံတွေကိုအခြေခံတိကျထားလားလို့ဒေသခံတို့ကပြောပါတယ်ဟိုဒီနေ့ကျောင်းကတော့အစားဆုံးတွင်းစားပဲရှိတယ်ပေါ့တော်တော်မြုံနေရတော့တွင်းစားမရှိသေးပါဘူးနောက်ပိုင်းဒီချောက်ကရင်းနှံဖက်က
ကိုကတော့ငခုမျိုးရတဲ့14ခုတင့်ဘူးကသူကဖြစ်နေတယ်။အဲရရဘွားဖြစ်ပြီးတော့၆ကဘူးစီကားလာ။ဘယ်လိုမှရပြီ။တချင်ကနေသေးလျောက်ဖိနိကံဘွားမှာရင်းနှီးလူကမာတို့ကိုစားပြုသပိတ်ကောင်းကောင်းသခင်ဖိုးလာကြီးဦးဆောင်တဲ့ထောင်းဆောင်အပြည့်ရေးတော်ပုံကြီးဟာအခုဆိုရင်စင်ကြူးတန်ခဲ့ပါပြီ။မှတ်တရားကျေးဇူးစိုက်သူနိုင်ခဲ့သလိုအခမ်းအနားနဲ့ကျင်းပနိုင်ခဲ့ပေမဲ့ရင်းနှီးလူသားများရဲ့